င်္ဂလာပါရှင်မင်္ဂလာပါရှမ်းတိုင်းသားများဒီမိုကရေစီရဲ့ဖွဲ့ချုပ် SNLD ကြားကောင်းပါတီဟာအရေးချင်းရှိတဲ့ခေတ်လူငယ်တွေကိုပါတီရေးအမျိုးသားရေးတိုင်းပြည်ရေးအတွက်ပြုစုပြောထောင်ပေးနေတယ်လို့ပါတီထူထောင်ခြင်းနဲ့30ပြည့်ခန်းနာမှာပြောဆိုလိုက်ပါတယ်ကချင်ပြည်နယ်မြစ်ကြီးနားမြို့ကနေချင်းဖျားကျောင်းဝင်းထဲမှာခေါ်လုံနေတဲ့အင်ကျန်းရံစစ်ပေးရှောင်တွေကိုနေရာတစ်ကိုထပ်မံရွှေ့ပြောင်းလိုက်ပါတယ်။ရှမ်းပြည်တောင်ပိုင်းဖေခုံမြို့မှာမြမတက်မတော်ကတင်စီထားတဲ့မြေအိတ်က4000ခန့်ထဲကတက်မတော်ကအတုံမပြူတဲ့ဒိဋ္ဌခန့်တွေရဲ့တောင်ဝမ်းမြေအိတ်က1000ကျော်ကိုပြန်လည်ဆွတ်လွတ်ပေးဖို့ဒိဋ္ဌခန့်တောင်သူတွေကတောင်းဆိုလိုက်ပါတယ်။မုံမီနယ်တမျိုးစရက်မြို့နယ်မုံလူငယ်အဖွဲ့ဦးဆောင်မှုနဲ့လူငယ်900ခန့်ကအော်တိုဘားလ23ရက်နေ့ကစူပွားအမိုက်ကောက်ခဲ့ကြပါတယ်။တမျိုးစရက်ဆက်ဆက်လမ်းဘေးဝဲရာတလျှောက်ရှိကျေပြတ်မလွယ်တဲ့အမိုက်တွေခီးတွားတွေကကားပေါ်ကနေပြစ်ချထားခဲ့ပြီးပြန့်ကျဲနေတဲ့ plastic အမိုက်တွေကိုကောက်ယူရှင်းနေကြတာလည်းဖြစ်ပါတယ်။ဒါအပြင်လူငယ်နဲ့တဘာဝပတ်ဝန်းကျင်ဘယ်လိုဆက်ဆက်မှုရှိလဲဆိုတာကိုသိစေဖို့အတွက်အရွယ်ပြီးအခုလိုအမိုက်ကောက်ပွဲကိုကျင်းပရတာဖြစ်တယ်လို့တံပြူစရဲမြို့နယ်မွန်လူငယ်အဖွဲ့ကပြောပါရယ်ဒီစုပေါင်းအမိုက်ကောက်ပွဲမှာတော့တံပြူစရဲမြို့ကမွန်လူငယ်အဖွဲ့တံပြူစရဲအထက်ကတင်နဲ့အထက်ကနေကကြောင်းတာကြောင်းသူတွေမြို့နယ်စီပင်သာယာရေးအဖွဲ့တံပြူစရဲမြို့နယ်မွန်စာပေနဲ့ရင်းချမှုကော်မတီဒိဋ္ဌခန်တွေကအဓိကဘူးပေါင်းပါဝင်ခဲ့ကြတာဖြစ်ပါရယ်ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကြားကောင်းပါတီဟာအရေးချင်းရှိတဲ့ခေတ်လူငယ်တွေကိုပါတီရေးအမျိုးသားရေးတိုင်းပြည်ရေးအတွက်ပြုစုပြောထောင်ပေးနေတယ်လို့ပါတီထူထောင်ခြင်းနှစ်30ပြည့်ခန်းနာမှာပြောဆိုလိုက်ပါတယ်တရားဟပ်တွန်ကော်နတဲ့ဖီဖတ်တူဝဲတာစီနာလူငယ်တွေအတွက်အမြဲတမ်း24နှစ်ကာလပတ်လုံးတကားဖွင့်ကြိုးဆိုပါတယ်သူတို့လာရင်ပြုစုပြောထောင်ပေးတယ်ပြည်တွင်းပြည်ပသင်တန်းတွေပို့ပေးတယ်ပြီးရင်အတူအလုပ်လုပ်တယ်အလုပ်သင်ပေးတယ်အတူအလုပ်လေ့ကျင့်တယ်နောက်နောက်ကျွန်တော်တို့အနားယူရင်လည်းသူတို့ကဆက်လုပ်သွားနိုင်မယ်SNLD ပါတီထူထောင်ခြင်းနဲ့30ပြည့်နေမှာအချက်6ချက်ပါတဲ့ကြေညာချက်တစ်စောင်းထုတ်ပြန်ခဲ့ပါတယ်ကြားကောင်းပါတီချမှတ်ထားတဲ့မျိုးမှန်းချက်အတိုင်းအမျိုးသားတန်းတူအခွင့်အရေးကိုပိုင်ပြဌာန်းခွင့်ရရှိရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ဆန္ဒစွဲကင်းတဲ့တဟစာတာဖြစ်တဲ့ခိမိတိုးတက်တဲ့လူငယ်မျိုးဆက်တစ်တွေနဲ့လက်တွဲပူးပေါင်းသွားမယ်လို့ပါရှိပါတယ်ရှစ်လေးလုံးလူထုအရေးတော်ပုံကနေမွေးဖွားလာတဲ့ကြားကောင်းပါတီဟာမြန်မာပြည်မှာရင်ဆိုင်ကြုံတွေ့နေရတဲ့လူမှုစီးပွားရေးအကျပ်တဲနိုင်ငံတကာဖိအားတွေအမျိုးသားပြည်လည်တင်မြက်ရေးပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာနိုင်ငံရေးလှုပ်ဖော်ကင်ဖက်တွေနဲ့အတက်နိုင်ဆုံးပါဝင်ကူညီခဲ့ပါတယ်။အနာဂတ်နိုင်ငံရေးမှာဘယ်လိုအခက်အခဲနဲ့ရင်ဆိုင်ကြုံတွေ့ရပါစေရည်မှန်းချက်တူညီတဲ့အင်အားစုတွေနဲ့ပူးပေါင်းပြီးမဆုံမနစ်ရင်ဆိုင်တိုက်ပွဲဝင်သွားမယ်လို့ပြပြသားသားဆုံးဖြတ်ထားတယ်လို့လည်းကြေညာချက်ထဲမှာပါရှိပါတယ်။ကြားကောင်းပါတီနှစ်30ပြည့်အခမ်းအနားကိုတောင်ကြီးရှမ်းစာပေနဲ့ယဉ်ကျေးမှုခမ်းမမှာအော်တိုဘာလ25ရက်ကနေ26ရက်နေ့အထိကျင်းပခဲ့ပါတယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့ကဒီနှစ်သည်နှစ်ချင်းဖျားကျောင်းဝင်းမှာခလုံးနေတဲ့အင်ဂျင်ရဲ့စပေးရှောင်တွေနေရာတစ်ကိုထပ်မံပြောင်းရွှေ့လိုက်ပါတယ်။အနေနဲ့တော့လမ်းတူခနေပေါ်ဒီကိုပြောင်းဖို့ပြင်ဆင်နေတာတော့ကြာပါပြီအကြောင်းမျိုးမျိုးကြောင့်ကြံ့ကြာနေခဲ့တာအခုဆိုလဲအားလုံးအဆင်ပြေလို့မဟုတ်ပါဘူးဟိုစကန်းဟောင်းကဖျားเจ้าဝင်းဆိုတော့နေရာကျဉ်ကျပ်တယ်ပြီးတော့ခူမာကဘုံဝိုင်းချက်စားတယ်ဒီမှာကျတော့အားလုံးကိုစားကျင်တဲ့ဟာချက်စားနိုင်ဖို့ပေါ့ပြီးတော့စကန်းဟောင်းကနေရာဒီမှာလှုပ်ထားတော့အခုဆိုအားလုံးဆွေးသွားပြီဒီနေ့ပဲဒီကိုပြောင်းလာတာဆိုတော့အားလုံးအဆင်ပြေတယ်လို့တော့မရှိသေးဘူးချက်စားဖို့ထင်းကိုအမဲ့ပုံတွေကခြာထုတ်ယူတယ်ဒီညနေကစပြီးကိုဟာကိုချက်စားတော့မှာဖြစ်တယ်ဖျားကျောင်းဝင်းမှာနေရာကျဉ်ကျက်တဲ့အတွက်ပလနာအထက်တန်းကျောင်းအနောက်ဘက်အတင်းတော်ပိုင်းမြေနေရာတစ်ခုစီအော်တိုဘားလ23ဝင်းနေမှာပြောင်းရွှေ့လိုက်တာပါအင်ချီနေရာကျော်လူဦးရေ1000ခန့်ရှိတဲ့စခန်းဖြစ်ပါတယ်။လွန်ခဲ့တဲ့ဧပြီလအင်ဂျင်ရအခြေဆိုင်ကချင်လူလက်ရေးတပ်မတော် KIA တရင်လေးဒေသကိုအစိုးရတပ်တွေထိုးစစ်ဆင်လာတဲ့အတွက်တိုက်ပွဲတွေဖြစ်ပွားပြီးလူထု2000ကျော်မြစ်ကြီးနားမြို့နယ်ဘက်ကိုထွက်ပြေးလာခဲ့ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့ကနေပြီးရန်ကုန်မြို့ကိုတွားတဲ့ကာလမဘော်ကစန့်ခိုင်မှုအနေနေတဲ့ရမောင်းကျောတရားကိုအော်တိုဘာလ30ရက်နေ့မှာဖျော်ဖြတ်ပြီးတရားအစ်တီဆောက်သွားမယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ကပြောပါတယ်
တရာအစ်ကိုမြင်းပြမြို့မှာရှိတဲ့ရမောင်းကျူတရာဟောင်းနေရာမှာပဲအစ်တစ်တိစားသွားမယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့လက်ဆက်ဆက်မှုလက်မှုနဲ့လမ်းမဆက်သွယ်ရေးဝန်ကြီးဦးအောင်ကျော်ဆန်းကပြောပါတယ်တရာတိစောက်ရေးကာလကိုနှစ်နှစ်ခန့်ခန့်မှန်းထားပြီးစုစုပေါင်း7ဘီလီယံလောက်ကုန်ကျနိုင်တယ်လို့လည်းဝန်ကြီးကပြောပါတယ်အဲ့ဒီတရာအစ်ကိုနေရာတစ်ရှာပြီးထိုးမယ်ဆိုရင်78ဘီလီယံလောက်ကုန်ကျမှာဖြစ်တဲ့အတွက်ငွေကုန်ကြေးသက်သာအောင်တရာဟောင်းနေရာမှာပဲအစ်စ်ထိုးဖို့စီစဉ်ရတယ်လို့လည်းဝန်ကြီးကပြောပါတယ်တရားတည်ဆောက်နေစဉ်မှာခရီးတဲ့တင်ကားတွေ၊ကုန်ကားတွေ၊အင်းစီကားတွေနဲ့ခရီးတဲ့တွေသွားလာရအဆင်ပြေအောင်စက်ကူးတို့ကိုအခမဲ့ဒါမှမဟုတ်အသက်တာဆုံးနှုန်းထားနဲ့ဆောင်ရွက်ပေးဖို့ကိုလည်းမင်းပြမျိုးမီမျိုးဖအဖွဲ့ကရခိုင်ပြည်နယ်ဝန်ကြီးချုပ်စီကိုအောက်တိုဘာလ19ရက်နေ့ကတင်ပြတောင်းဆိုထားပါတယ်ဒါနဲ့ပတ်သက်ပြီးရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့လက်ဆက်ဆက်မှုလက်မှုနဲ့လမ်းမဆက်သွယ်ရေးဝန်ကြီးဦးအောင်ကျော်ဆန်းက19တို့ကိုအသက်တာဆုံးဖြစ်အောင်စဉ်းစားပေးမှာဖြစ်ပြီးအရေးပေါ်ကိစ္စနဲ့လုံခြုံရေးကိစ္စတွေအတွက်ဆိုရင်19တို့ကိုအခမဲ့စီစဉ်ပေးဖို့ရှိတယ်လို့ပြောပါတယ်ကရင်ပြည်နယ်မှာနှစ်စဉ်ပြည်နယ်နေ့ကြောက်ရောက်တိုင်းယဉ်ကျေးမှုအမွေနှစ်တွေအဖြစ်ကရင်ရိုးရာဒုရီယာဒုံအကပြိုင်ပွဲတွေကိုကျင်းပလည်ရှိပါတယ်ကရင်ပြည်နယ်ကြအင်းစစ်ကြီးမြို့နယ်ကိုစားပြုတုံးအဖွဲ့ဟာဆိုရင်တော့ဒီနေ့ပြိုင်ပွဲမှာသူတို့အဖွဲ့တွေပြိုင်ပွဲစုတွေစုခိုးရရှိဖို့ကြိုးကြိုးဆဆအကတိုက်နေကြပါတယ်။လာမယ့်နိုဝင်ဘာလ9ရက်နေ့မှာကြာရောက်မဲ့63နှစ်မြောက်ကရင်ပြည်နယ်နေ့မှာဆိုရင်ကရင်ရိုးရာဒုရီယာဒုံအကပြိုင်ပွဲတွေကိုနေ့စဉ်ပြည်နယ်နေ့ကြာရောက်တိုင်းယဉ်ကျေးမှုအမွေအနှစ်တွေကိုကျင်းပပေးလို့ရှိပါတယ်။ကင်းပြည်နယ်မြို့နယ်ခုနှစ်မြို့ထဲကကုစားပြုတုံးအဖွဲ့တွေအပြင်အခြားပြည်နယ်နဲ့တိုင်းဒေသကြီးတွေမှာနေထိုင်တဲ့ကရင်ရင်ကျေးမှုတုံးအဖွဲ့တွေလည်းလာမယ့်ပြည်နယ်နေ့ကျရင်လာရောက်ရှင်ပြိုင်တွားဖို့ရှိတယ်လို့သိရပါဗျ။အရင်နှစ်62နှစ်မြောက်ကရင်ပြည်နယ်နဲ့တုံးအကပြိုင်ပွဲမှာကော့ပြန်ရွာ၊ဖအံ၊လိုင်းပွဲမြို့နယ်ကုစားပြုတုံးအဖွဲ့တွေကစုတည်တည်ရရှိခဲ့ထားပါဗျ။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့မှာမြမတမတော်ကတင်ဆဲထားတဲ့မြေဧက4000ခန့်ထဲကတမတော်ကအသုံးမပြုတဲ့ဒေတာခန့်တွေရဲ့တောင်ရမေ1600ဧကကိုပြန်လည်ဆွလုပ်ပေးဖို့ဒေတာခန့်တွေကတောင်းဆိုလိုက်ပါတယ်။အော်တိုဘာလ23ရက်နေ့ကဖဲခုံမြို့ညံကုန်း5ရက်ကွက်ကောင်းဤဆွေမျိုးစုရိုးရတကွန်တိုင်းခမ်းမဆောင်မှာကျင်းပခဲ့တဲ့မြေယာကဏ္ဍနီနောဖလဲပွဲကနေအခုလိုတောင်းဆိုလိုက်တာပါ။大一点啊，别多木一点，这伢一截变嘞。那边的，平头嘞，大平头嘞，下面的天嘛，走路得给慢点，东边没事，走路要下脚不行。那样咯，那东边就走路要下脚不行。过那些钱的啊，大平头的面啊，地沙里干擦擦的，然后走路之前啊，地沙擦沙麦沙。牛奶水里边，别别嘛，不是当土的，木拉当土的，不是我们是不是人家边的，吃他们的，叫讲被顶的路，叫有啥的，讲来讲被看事情的。တတိယမြေတွေပြလဲရရှိရေးအတွက်ဥပဒေလမ်းကြောင်းတိုင်းလွတ်တော်အမတ်တွေနဲ့ကရင်တိုင်းရင်းသားလူမျိုးရေးရဝန်ကြီးကတဆင့်ဆက်လက်တောင်းဆိုသွားမှာဖြစ်ပြီးတော့ထူးခြားမှုတစုံတရာမရှိပါကတခြားတောင်းဆိုတဲ့လှုပ်ရှားမှုတွေကိုလည်းပြုလုပ်သွားမယ်လို့တောင်းသူတွေကဆိုပါတယ်လက်ရှိဒေတာခန့်တွေရဲ့တောင်းရသွားလမ်းတချို့ကိုလည်းတက်မတော်ကပိတ်ဆို့ထားတာကြောင့်ဒေတာခန့်တွေတော်လာရေးခက်ခဲတွေ့နေကြတယ်လို့လည်းပြောပါတယ်အဆိုပါဒေတာခန့်တွေရဲ့တောင်ရမြေတွေကိုခမရ336ခမရ421စကကခွန်တက်နဲ့အမြောက်တက်တွေကတင်ဆက်ထားတာဖြစ်ပါတယ်။ဒါအပြင်1990-91ခုနှစ်ဝန်းကျင်မှာလည်းမြမတမတော်ကတောင်ရမြေတွေကိုထပ်မံသိမ်းယူခဲ့လို့ဒေတာခန့်တွေလောက်ကန်စားတော့ဖို့အခက်အခဲကြုံတွေ့နေကြရတာဖြစ်ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကျောင်းသားတပ်မတော်တည်ထောင်တဲ့နေ့30ပြည့်ပလဲရတုအခမ်းအနားကိုကချင်ပြည်နယ်လိုင်စာမြို့မှာရှိတဲ့မနော်ကွင်းမှာနိုဝင်ဘာလ3ရက်နေ့ကကျင်းပခဲ့ပါတယ်။လက်ရှိနိုင်ငံရေးအခြေအနေမှာအားနည်းချက်တွေရှိနေတဲ့အတွက်တတိရှိရှိတတိရှိရှိနဲ့ရင်ဆိုင်တိုက်ပွဲဝင်ဖို့လိုအပ်တယ်လို့ ABSDF ဗဟိုကော်မတီဝင်ဥက္ကဋ္ဌဦးတန်ငယ်ကမိန့်ခွန်းပြောဆိုရမှာထည့်သွင်းပြောကြားခဲ့ပါတယ်။ကျွန်တော်ရဲ့အခြေအနေဟာအင်မတန်မှအချုပ်ဖိုးနေတဲ့အခြေအနေဖြစ်ပါတယ်။သူတို့ညတော့ရင်ကျွန်တော်ရင်ဆိုင်ရတာဟာတစ်ဖက်ကလည်းအစိုးရနဲ့ရလို့ဟာလို့လည်းရင်ဆိုင်ရပါတယ်။တစ်ခုကဒီမိုကရေစီရင်းတော့ပွဲနဲ့တက်လာတဲ့အစိုးရတို့အစိုးရနဲ့ရင်းတော့ပွဲနဲ့မလို့ဆက်လာရရုံနဲ့ရင်းကြီးတဲ့ပြည်ထောင်စုတွေကိုတိုက်ထားတဲ့စစ်တပ်ရဲ့အပြိုင်တော်ကဆွေးနွေးကြဖြစ်ပါ
ဒီနေ့ကကြာရောက်တဲ့နှစ်30ပြည့်အခမ်းအနားပြီးထုတ်ပြန်ချက်ထဲမှာလဲလက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်စဉ်ဟာအားနည်းချက်စိန်ခေါ်မှုအသစ်တွေနဲ့ရင်ဆိုင်နေရခြင်းအပြစ်ခတ်ရစေရင်နဲ့နိုင်ငံရေးဆွေးနွေးမှုဖြစ်စဉ်ဟာဟန်ချက်မညီဖြစ်နေပြီးအင်အားစုအလုံးပါဝင်နိုင်ခြင်းမရှိရပြင်ပြည်သူတရက်လုံးရဲ့အမြင်သဘောထားတွေထင်ရှားပါဝင်နိုင်ရေးမှာလဲအဟန့်တားတွေနဲ့လိ
ူဝီနိုင်ငံရေးအခြေအနေများလင်းလင်းမြန်းမြန်တိုးတက်ပြောင်းလဲနေသည်ကိုလည်းသတိပြုဖို့လိုအပ်ကြောင်းနဲ့အဲ့ဒီကနေတဆင့်နိုင်ငံရဲ့လိုအပ်ချက်တွေဖြစ်တဲ့အမျိုးသားပြည်နယ်တင့်မြတ်ရေးပြည်တွင်းငြိမ်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးတို့ကိုစုစုစည်းစည်းညီညီညွတ်ညွတ်နဲ့ဆောင်ရွက်ကြဖို့လိုအပ်ကြောင်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်။ကျောင်းသားပြည်သူလူထုတွေကထွက်ပေါ်လာတဲ့ထောက်ခံမှုနဲ့ဖြစ်တည်လာတဲ့ကျောင်းသားတက်မတော်အနေနဲ့ပြည်သူတရက်လုံးစစ်အာဏာရှင်စနစ်အောက်ကလွတ်မြောက်တဲ့အထိလက်နက်ကင်တော်လှန်သွားမယ်လို့ ABSDF မြောက်ပိုင်းဥက္ကဋ္ဌဗိုလ်မှူးလဆိုင်ကပြောပါတယ်။စစ်အာဏာရှင်စနစ်အကုန်စင်တိုက်ဖျက်ရေးစစ်မှန်တဲ့ပါတီစုံဒီမိုကရေစီစနစ်ပေါ်ထွန်းရေးလူခွင့်ရရရှိရေးအပိနိုင်ခံလူမျိုးပေါင်းစုံတိုင်းသားပြည်သူလူထုတရက်လုံးလွတ်မြောက်ရေးစတဲ့အချက်တွေကလည်းလုံးဝမရရှိသေးကြောင်းရရှိတဲ့အထိလှုပ်ဆောင်သွားမယ်လို့ဗိုလ်မှူးလဆိုင်ကဆက်ပြောပါတယ်။ကချင်လွတ်လပ်ရေးကောင်စီ KIC ဒုဥက္ကဋ္ဌဗိုလ်ချုပ်ကိုမော်ကလည်းအနာဂတ်တိုင်းပြည်နယ်လူမျိုးတွေအတွက်ပညာသင်ကြားနေကြရမယ်ကျောင်းသူကျောင်းသားများလက်နက်ကိုင်တွေကတိတ်ဝိနေရတယ်ဆိုတာကတို့ဘုံနိုင်ငံဆက်ကုန်စည်တဲ့ကိစ္စမဟုတ်ပါဘူး။သို့တော်လည်းပဲစစ်အာဏာရှင်စစ်အာဏာကလုံးလုံးရှာဖို့ရည်ရွယ်ဖြစ်ခဲ့တဲ့ဘုံမြတ်တော်ရည်ရွယ်ချက်ဆုံးတဲ့ရောစိတ်ကနေပြဆောင်မှုဆိုတာတကယ်ပဲကျွန်တော်ကုန်ပြီးဖတ်တယ်ပြချက်ပါတယ်ဒါကြောင့်ဒီနေ့ TIO ရဲ့ကူစားဒီညမှာပုံမှန်ကိုပြောကြားရခြင်းဖြစ်ပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်တိလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စီစဉ်ဖို့ရနာခွင့်ပြုပါရှင်။